ကိုနဲ့ကလေးလေးတယောက်ထားနေသူကလွှဲနှွေထွေးလောက်ဆရာမဲတဲ့အရင်ကပြည့်ပြည့်ရောက်လာတဲ့ဆိုတဲ့ဆွဲလန်းစိတ်ကိုတွေးရဲကဖြောက်ရမယ်အသေးပဲလိုက်ပြလုံးဝခွဲကြစိတ်ပြလုံးဝနေဖြည့်စီသူကိုထားတဲ့ငါမြဲတဲ့ထိန်ပါတန်ရုံးစင်ကြောင့်ဖြစ်လာတဲ့ဆွဲလန်းစိတ်ဟာမခွဲနှံချင်မှဆိုရင်မလူဘူးတကယ်လမ်းခွဲပြစရာမင်းလည်းငါ့ထားရဲ့ဦးမှာပဲ ပိုင်ဆိုင်ရာတမ်းနံပါတ်၄ပါအေးချမှုတွေငါဖန်လာပြီးပါတွေ့တဲ့တော့ရှောင်းနာခံလာပြီးသမျှလိုက်ဖတ်တဲ့ကာယံဟာရင်းမြကံကုန်လို့ကိုယ်သွားတာလို့မှတ်လိုက်မယ်ကွန်ဖာစီရှင်းနေအားလုံးကဖြတ်လိုက်မယ်လွမ်းတဲ့ပိုးတွေကအရက်ပြန်နဲ့တတ်လိုက်မယ်မင်းကတော့ငါမဟုတ်တဲ့တခြားသူကိုဖတ်လိုက်ကိုသူကတာရပြောရွှင်နေပါပဲစောက်တရမြပါသာခါကမယ်ဘဝကချစ်တော့ခါခါသေးရမနေထိုင်နိုင်မင်းလဲပါလို့စာနာန